မြန်မာပို့စ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဗျမင်္ဂလာပရိသတ်ကြီးရေခုတစ်ခါကျွန်တော်တင်ဆက်ပေးမှာကတော့ရခိုင်ပြည်မင်းမြတ်မင်းပကြီးဆိုတဲ့အကြောင်းအရာကိုကျွန်တော်တို့မြန်မာပို့စ်ကနေပြီးတော့ကျွန်တော်ကိုထက်ကနေတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာကိုကြိုက်နှစ်တဲ့ဆိုရင်တော့ဒီဗီဒီယိုဖိုင်လေးကို Like and Share လုပ်ဖို့မမေ့ပါနဲ့နော်ရခိုင်ပြည်မင်းမြတ်မင်းပကြီးမြောက်ဦးမြို့တော် TV နေရတဲ့နှုမင်းစောမှာ90မြောက်ဖြစ်တဲ့မင်းလာရာစာရှီရှာမင်းစောမွေတားတော်မြတ်မှာကစားပရိနဲ့ဖာစောတီရီတို့ဖြစ်ပါတယ်ဖာစောတီရီဟာနောက်အခါမင်းပါကြီးပြင်ဖြစ်လာမဲ့သူဖြစ်ပြီးဦးမြဝါအမေပညာရှိကြီးမဟာပညာကျော်တို့နဲ့နေတကယ်ချင်းဖြစ်ပါတယ်မင်းပါကြီးရဲ့ငယ်မီမှာဖာစောတီရီဖြစ်ပြီးမဟာပညာကျော်ရဲ့ငယ်မီမှာမြတ်တာထုံးဖြစ်ပါတယ်တကယ်ချင်းသုံးဦးဟာမြောက်ဦးမြို့ရှိအက္ကစင်တွေရဆရာတော်ရဲ့တောင်ညူကျောင်းတိုင်မှာအတူတူပညာရှင်တို့တောက်ဆုပ်ခဲ့ပါတယ်အသက်16နှစ်ပြည့်တဲ့အခါတကယ်ချင်းသုံးယောက်ဟာနောက်မစ္စမဒေတာဗိုင်ယန်နတီမြို့မှာတွားရောက်ပညာသင်ကြားခဲ့ရာမင်းပကြီးနဲ့မဟာပညာကျော်တို့ဟာမိမိတို့သက်ဆိုင်ရာအတတ်ပညာတွေကိုသင်ကြားတက်မြောက်ပြီးရောက်ဦးမြို့တော်ကိုပြန်လာခဲ့ပြီမဲ့လဲဦးမြဝါကမူလောကီပညာရက်တွေကိုဆက်လက်စီပူပြီးကျန်ခဲ့ပါတယ်ဦးမြဝါဟာဗိုင်ယန်နတီမှာတဆင့်မိဂတဘုံတုံးကိုတွားရောက်ပြီးတိရိဘင်ရတ္တကြီးထက်မှာရသေးဖြစ်ခံယူပါနခတ်အင်းကာရာမနဲယတရာပတရာစေချံဖေရင်ချံတို့ကိုသင်ကြားတက်မြောက်ပြီးအသက်39နှစ်မှာမြောက်ဦးမြို့ကိုပြန်လည်ခဲ့ပါတယ်။ခမဲတော်မင်းလာရစာရှီရှာမင်းဆောင်မဟာတက်ဂရိတ်185ခုနှစ်မှာလက်ရွာစံတော်မူပြီးတားတော်ကြီးဖြစ်တဲ့ကစားပရိနန္ဒပါတယ်။ဤတော်ဖာစောတီရီကိုအင်းရှိရာပြီးပါတယ်။အဲ့ဒီခေတ်မှာတောင်စင်ခုနှစ်ခရိုင်မှာအပါဝင်ဖြစ်တဲ့လမုံချီမင်းပြရဲ့မှာတန်းပြည့်ကိုပုံကံလိုတဲ့သဘောနဲ့လူများစွာစုယုံနေကြောင်းခရိုင်သားမင်းညုတ်ကမြောက်ဦးမြို့တော်ကိုလာရောက်လျှောက်ထားတာကြောင့်ဒီရင်မင်းမြတ်ဟာပညာရှိတွေနဲ့တကွဤတော်ဖာစောတိရီတို့ကိုတိုင်ပင်တော်မူပြီးဤတော်ကိုတွန်းလှန်ဖြိုဖျက်ဖို့အမိန့်ချတော်မူပါတယ်။ဒါကြောင့်နော်တော်ရဲ့မိန့်ကိုခံယူကာစစ်တီတော်တထောင်တို့ကအကြီးမူအဖြစ်တပန်ကြီးအုတ်ချုပ်လျက်တောင်စင်ခုနှစ်ခရိုင်လမုံချီမင်းပြကိုချီတက်ပြီးရန်သူတွေကိုဖြိုဖျက်ကာမြောက်ဦးနှစ်ပြည်တော်ကိုပြန်ခဲ့ပါတယ်။ပြန်လည်ရောက်ရှိလာတာနဲ့ဤတော်အားလမုံချီမင်းပြရဲ့ကိုဘီမင်းမြတ်ကအပိုင်စားပေးတင်တော်မူပါတယ်မင်းပြကျွန်စားဖြစ်၍မင်းပင်ဟုလည်းခေါ်တော်မူပါတယ်အဲ့ဒီရက်မှာလူပြိုတော်သား900နဲ့တကွာအုပ်ချုပ်နေလျာတက်ခွေ889ခုနှစ်မှာပဇာပတိမင်းနဲ့ရွာလာတော်မူပါတယ်ဒါကြောင့်ဖာထွေးတော်ဇလတာမင်းနန်းတက်တော်မူပါတယ်ထို့အခါမှာမြောက်ဦးမြို့တော်နေရှိပူရိမ်မြို့တော်ဟောင်းမှာပြမနလူမျိုးတို့ပုံကံမှုကြံစည်နေကြောင်းသိတော်မူတာကြောင့်လမုံချီမင်းပြစာဖာစောတီရီကိုခေါ်တော်မူပြီးပုံကံရန်ကြံစည်သူတွေကိုနှိမ်နှင်းစေပါတယ်။ဖာစောတီရီခေါ်မင်းပင်ဟာလူပြိုတော်900နဲ့တကွချီတက်အောင်မြင်ခဲ့ပါတယ်။ဒါကြောင့်ဖာစောတီရီဟာအင်းရှိဝုံအဖြစ်စားကြည့်ပြတော်မူပြီးမင်းပြရဲ့မခေါ်ယူကမြောက်ဦးရှင်မျိုးတော်တို့အိတ်တဲမင်္ဂလာနဲ့စံစားတော်မူပါလေ။ဇလတာမင်း889မှာလက်ရွာလွန်တော်ဒဇတာနန်တက်တော်မူပါတယ်။ထိုမင်းလက်ထက်မှာတပောင်တစ်ခုပေါ်လာပါတယ်။ခရင်တိလက်ကောက်ပြောင်ပြောင်တောက်ဇီးဝဝဲလောက်ပွန်ပြောက်ဟူရဖြစ်ပါတယ်။ထိုတိတ်တပံကိုစောင်းတော်မူလျက်အင်းရှိဆန်ဖာစောတီရီဟာမြားတစောင်းကြောင်းတိုက်မှာပန်းပြောက်ပန်းဆန်းစုံလင်စွာနဲ့မဟာဇေဒီကိုတည်တော်မူပါတယ်။ထိုဇေဒီကိုလောက်ပွန်ပြောက်ဇေဒီဟုလည်းသမုတ်ပါတယ်။ထိုအကြောင်းအရာတွေကိုဒဇရာမင်းသိတော်မူလျင်ပညာရှိပန်းဝမျိုးစားဝိမလအမတ်နဲ့တိုင်ပင်တော်မူပြီးလျင်ဖာစောတီရီအားတန်တွဲမျိုးစားအဖြစ်ပြောင်းရွှေ့ခံတော်မူပါတယ်။မင်းတော်အရာအင်းရှိတောင်ဝင်အားပြန်လည်အနှံပြီးတန်တွဲမြို့ကိုပြောင်းရွှေ့ဆံမြန်းတော်မူတဲ့အခါမှာမြောက်ဦးမြို့တော်မှာတပောင်တစ်ခုထပ်ပေါ်ပါလေကျွလေ38ကတည်းကျန်စီကောင်းချင်းတန်တွဲမီပေါ်လိမ့်မီလီတော်တလင်းတန်တွဲမွေဟောက်အဆွဲပေါက်လက်ကောက်ဝလောက်ကြီးမြောက်ဦးရွှေနဲ့တောင်တာဆွမ်းငကမောက်ကြီးဖြန့်လိမ့်မီအဲ့ဒီတပောင်ပေါ်ပြီးမကြမီတက်ကရက်893ခုနဲ့တော်တရင်းလာမှာဒဇတာမင်းမြွာဆံတော်မူတာကြောင့်တန်တွဲစားဖာစောတီရီဟာကျွလေ30နဲ့တကွလူပြိုတော်900ပါဝင်လျက်မြောက်ဦးရွှေနဲ့ကိုချီတက်အုပ်စုတော်မူပါတယ်မြောက်ဦးရွှေနဲ့တခင်ဖြစ်ခံယူတော်မူခြင်းတန်တွဲစားဖာစောတီရီဟာတက်ကွ693ခုနေုံလာစက်တရက်စနေနေ့နှစ်ဘဟုကျော်မှာစင်ဖြူရှင်သမီးဖာစောမင်းနဲ့ရေစိတ်တဲနန်းတော်ဝဲပြီးတိတ်ခံတော်မူပြီးမင်းဖြစ်ကိုရောက်တော်မူပါတယ်ပြမနာအဖြစ်တီရီတူရီယစန္ဒမဟာဓမ္မရာဇာဟုသောအမည်ကိုခံတော်မူပါれအတိတ်နမိတ်ကြတော်မူခြင်းမိမဘီရင်ကအမျိုးလေးပါးတို့ကိုရင်ဝဲမှာဖြစ်သောတားကဲ့သို့တနာကျင်တော်မူပါれဘဝရှင်မင်းတရားရဲ့
Pongo Anubago, Izamu Temi Pinway, Pimpo Jozo Timi Sejinga, Nadoga Piata Pin, Michesamu Mimisuda, Poban Medugo Timin Dombare, Gaugan Pagona, Jinga Ponga, the Piana, Kulu Shetin, Pianwa Chagone, Pianwasa, Malin Jiruha, Mibian Tongan, Nain Chongango, Chow Chow, Don't Look Gomare, Monda Libinha, Same Mian Junamago.เมื่อป้าหน่อยออกที่เพียงสวัสดิ์ได้เข้าไปเลยเช่นนอกดาวมีอยู่มีที่อยู่กูมาคอยช้ามาตีหน่อยเอาคนเยอะไปแล้วมองที่พี่มาเลยมันมีผู้ต่อพบว่าในเมืองกูเลยมีกูมาเลยมีอาตัวตัวหาจะเต็มมือท่าจริงเจ้าหน้าจิโนพิเศษไปเลยทุนเนี่ยว่าเจ้าล่าจะเนี่ยสนิทเนี่ยนักขัดสลีโลสิกรานักขันเนี่ยเชี่ยเนี่ยแล้วเราสอยปีเมียเอาเมียเราบีปีดูป้าหนูกูจะซาเซนเซียเส้นเอ็งกันเลยบ้าเชียงกันทุกทุกตัวก็เช็ดเป็นพิเศษตัวใหญ่รูปเงี้ยมือมีตรงลูกชาวชาวอ๋องที่มุกก็คงสิเลี้ยช่วยเนตจะดมก้าหนึ่งมีเอซีเซนเกิดดูมีซีเซนโก้ขันซาร์มุบาร์เลยว่าเช่นมึงบ้าลูกพี่เลยใจอะไรบีบีเยี่ยมมาพี่เช่นไม่ปองหัวลงเจ้าอยู่โชติจินชิจักปงดีพี่อ่ะช่วยซาเปลี่ยนดีกว่าทุกทุกตัวนั่งฟังหน้ารู้ไม่ใช่มาเปียใส่ยาจักกูมาเลย มีอาซาดอติมบอลิโรฮาซินเซมเบียไซยอลลาบาร์เลยอันลูโรพี่บีมิจามีทรายวดีแต่เรื่องมิซาโดจ้าชีดอมบูบีจีซาดอลูจิโลกาเบกันสุนเชอร์มบาร์เลยแต่เป็นยูแต่กูเชียกูจะงาบุเนมาแต่เป็นยูมีสวาพิยาเยอูกันดอทัตตอตียามงเซจอนจอนโกอูมินพาวทุนกาเลซูดอสินลูดอโรโกเพนทุกปูจอร์มบาร์เลยตอนนี้ยึดระวะ กงตระวะยูดูโกทุลุดอมบีลูจิโกเบกันสุนเชอร์มบาร์เลยมหามุนิยูทุลุดอมยาโรเลยลูจิเปรอมบาร์เลยอุมยาวานิเปียงเลตุสุนเจอุมยาวานิคอยขวาบินอตุคุดอเชดิยามาเนตุนยิลากันตุเบจิมบาเซมอสเซจินสุเอสันเจเนเชติตุนวุสินทาตุดูฮาเมมบาบินอาลักกันตองเวเนเตเรชิยูกาอดุนยินจิยาวจาโรเมมาโรงากาเมเมมบามินดีฮุ ตรงเจนเจ้าสุก้าทักขวาตัวบาร์เลยมิ้นจีเลเชียร์รูมูราเจ้าเป็นยาชิมาจิมหาเจ้าอาเด็กเป็กูมิมียาเชื่อส่งตัดสินชีวิตบีมิมียาบีบีเบลล่าโดนยันเลทกับเบนตัวอัตมีอาเปียเขยาร์เรเป็นกลางเนโกเปียงเลตึงทายจงโจจายังตัวจ้ารูมูบาร์เลยมิ้นบาบีฮะมียาอุชุนเนรมาที่เนสุสังเกตคริตเตอร์คริตทาวงายาตรงจุดเดียวมา ท้องง่ายงาจะต้องกุเนตัวนั่นจะเป็นนอตเนมาเป็นกลิ่นสลัมยูโกเพียงเล่นตัวยูเจนจู่จ่อลาเดปอร์กินเนเชลูโกผิวคุ้นเกจินต้องเจนจันได้สิชิลาเดเป็นชูที่เอตมยาโกแต่ใครเอามีเจนซาชิเดอองบัวลิลิโกยาชิเกวาร์เรซีเอพีเชยมยาวะกงซงเกียบิเมเลโอดาปาดาโกลีนายงจีเดพิมเมียพิเดอายอจ้าเป็นการสลัมยูโกเอามีเดกาลากาแต่ต่อสิพีพิอาสินูโดสูลีเซโก พอได้ขยันมาหาบริสิริโดมาดูดังเกวาร์เองรักใครทำไมมาขี้จีเล็กๆปอดทุ่งเขียะเขี้ยไรมีอุปการะต่อตนอาจจะกูสุดสุดแต่มาสังเกตจาร์เรบีมีเมียที่ดีปอดทุ่งเขียะมาเร่ทบีมีเมียไทยมาอยากอุ้มเขี้ยมาปอดทุ่งเขียะเมื่อบ้าบีฮาเล่ตู้มีตู้ดอสแสนสมุมยาแสนสองนั่งเกล้าตุ้ยเสียมาเร่เมื่อบ้าบีเอเอามีมุฮารักใครบีมีเดบายเอามีมุพิทเกิดดู รักใครจะนั่งเงียบเอาไว้คนอยู่ป่วยทำไมไม่ทำสิบาร์เลยรักใครลุยที่ชินีด้วยชิดต้องพูดโทรจีที่ชินีด้วยพี่มีบ้าจีฮะรักใครลุยแต่ในลมมาถ้าว่าเก่งอย่างเลี้ยชินีจะมาทำสิบาร์เลยมีมาโพสต์กันเลยพี่เจ้าเส้นวิชาวิทยาการเนี่ยจังยังได้กูเส้นเล็กเต็มเส้นเป็นมาพี่ลูกอาเป็นจ้าบ้าเอาลูกพี่เนี่ยที่กงช่วยบาร์เลยพี่จีรุมาเลยพี่